ရှုခဲ့တယ်အဟောစရာကောင်းလာဟယ်လိုမင်းတီးရလားဒီနေရာကHi everyone KBS ရဲ့ introvert blog ကနေပြီးတော့ကြိုဆိုပါရဗျဒီနေ့မှာတော့ဘတ်တရားကိုလာရင်နဲ့ tourist attraction တစ်ခုဖြစ်တဲ့တူတူဆန်းဆန်းလေးပေါ်မှာရှိနေတဲ့ coffee shop တစ်ခုကျွန်တော်သွားမှဖြစ်ပါတယ် introvert တယောက်ရဲ့ထုံးစံအတိုင်းဒီနေ့ရောက်လာဖို့အတွက်တေချာလေးလာခဲ့ပြီးတော့စောစောပြန်ဖို့အတွက်စောစောပဲထွက်ခဲ့ပါတယ်ဒီနေ့တော့မှာကျွန်တော် Google ကနေရှာခဲ့ရသလောက်တော့လင်းတွေနဲ့အခြားစစ်ပတ်သုံးရင်တွေဥမာသမောကားဆိုင်ကယ်တွေအများကြီးရှိရဲလို့ကျွန်တော်သိခဲ့ရပါတယ်အားလုံးပဲစိတ်ဝင်စားရဆိုတော့ကျွန်တော်တို့တူတူသွားကြည့်လိုက်အောင်ရောက်ရှိပြီဖြစ်ပါတယ်ဒီနေရာကတော့ Coffee World Station 331ပဲဖြစ်ပါတယ်ဒီနေရာကတော့ number 333 Tambon Bluedon Bluewit Sturhi District ကျွန်းပူရီ2180မှာရှိနေတာဖြစ်ပါတယ်ဗျတောင်တန်းနေပပတ်လေဝိုင်းထားတဲ့ဝေးပြေးလက်မရဲ့ဘေးကုန်းမြင့်တစ်ခုပုံမှာပေါ့ဒီမှာစစ်ဘက်ဆိုင်ရာတုံးရှင်အများပြားကိုတွေ့ရပါတယ်ဒါကတော့ AMG 45 Strike တုံးကြီးပါဒါကတော့လင်းရဲ့ engine ဟောင်းတစ်လုံးကိုအလှပြတက်ဆင်ထားတာဖြစ်ပါတယ်ဒီမှာတော့အလုပ်ပစ္စည်းကိရိယာတွေကိုအသေးစိတ်လေ့လာကြည့်ရှုလို့ရပါတယ်ဗျဒါတော့ Birdo လို့ခေါ်တဲ့မဲလိုက်ခွေးပုံစံမျိုးရန်သူတွေရှာဖွေရမှာအသုံးပြုတဲ့ဂျက်လင်မျိုးဖြစ်ပါတယ်။ဒါတော့ Yuri လို့လူသိများခဲ့တဲ့ Bella 1 Eurocross Helicopter ပဲဖြစ်ပါတယ်။ဒီနေရာမှာတော့ဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့လေယာဉ်တွေဂျက်လင်တွေသင်္ဘောတွေမှာစားကျွန်တော်တို့မော်တော်ကားနဲ့ဆိုင်ကယ်တွေထိပါတွေ့နိုင်ပါတယ်ဗျ။ဂျက်လင်လို့ခေါ်ဒါတိုင်ကွာပေါ့နော်ဓာတ်ပုံရိုက်တာဝါသနာပါတဲ့သူတွေအတွက်ကတော့ဒီမှာဓာတ်ပုံရိုက်စရာနေရာတွေအများကြီးရှိပါတယ်ဒီမှာကလေးတွေအတွက်လည်းစော့စရာနေရာလေးတွေရှိတဲ့အတွက်ကြောင့်ကလေးတွေတေချာပေါက်ကြိုက်မယ်လို့ကျွန်တော်ထင်ပါတယ်ကားပါကင်တွေလည်းလုံလောင်နဲ့ကြကြုံရှိတဲ့အတွက်ကြောင့်ကားနဲ့လာတဲ့သူတွေအတွက်လည်းအဆင်ပြေပါတယ်ဗျဒီနေ့မှာတော့အဖို့တယောက်ထိုးနေရတွေ့ရတဲ့အတွက်သဘောကျလို့ရိုက်လာခဲ့ပါတယ်ဒါကတော့စစ်ပတ်သုံးပစ္စည်းတွေကိုခင်းကျပြသထားတဲ့ bandage ဆန်ဆန်ပြကန်သဘောမျိုးဖြစ်တယ်လို့ရောင်းဆိုင်တစ်ခုလေးဖြစ်ပါတယ်ဗျ။ Uniform အစားပြီးတော့စစ်ပတ်ဆိုင်ရာသုံးဆောင်မျိုးကိုစုံလင်အောင်ခင်းကျပြသထားတဲ့နေရာတစ်ခုပဲဖြစ်ပါတယ်။ဒီလိုလိုင်းနဲ့ကျွန်တော်အကြိုက်ဆုံးနေရာဒီနေရာဖြစ်သွားပါတယ်။ဘာလဲဆိုတော့ကျွန်တော်က bandage ဆန်ဆန်ပစ္စည်းတွေကိုလေ့လာပြီးတော့အဲ့လိုကြည့်ရတာအရင်သဘောကျလို့ပါပဲဗျ။ဒီညမှာကြကြတို့အုပ်စုနဲ့အတူဂေါ်တို့အုပ်စုလည်းရှိနေပါတယ်ဂေါ်တယောက်ဆိုရင်တော့အထူး promotion အောင်မှာဆင်းနေရပါတယ်ဗျကဲအခုကျွန်တော်ဘတ်တရားရဲနဲ့လင်းသွားစီမှာဖြစ်ပါတယ်ဟုတ်ကဲ့ဒီလင်းပေါ်မတက်ခင်ကျွန်တော်တို့ဘတ်တရားရဲလက်မှတ်ကိုကြိုဖြတ်ထားဖို့လိုအပ်ပါတယ်ပြင်လာနေရင်ကျွန်တော်တို့ရဲ့comment ဘက်ကိုကြေညာလိုက်တယ်ဆိုရင်ကျွန်တော်တို့တောက်စရာသွားထုတ်လို့ရပါပြီchocolate မှာတော့ရတာလိုနေတယ်တစ်ခေါက်ကိုတော့တရားပြီးတယ်သူကဝင်ကြီးပုံစံမျိုးရှိတယ်ผู้โดยสารที่ถือตัวหมายเลข71และ72ส่วนนักเครื่องดื่มนายของนั่นนี่ကျွန်တော်တောက်ပြီးပါရင်ကပ်တိန်ရဲ့အခါကိုပါတယ်နော်ကျွန်တော်ဒီနေ့ချောကလက်တောက်တာနှစ်ခွက်ရှိတယ်ခဏကလည်း7-Elevenမှာသွားပြီးတော့ကျွန်တော်ချောကလက်တစ်ခွက်တောက်ခဲ့ထိုင်တဲ့နေရာကတော့ရိုးရိုးတန်းမှာထိုင်ထက်တန်းမှာထိုင်ရပါတယ်ဗျဒါမှမဟုတ်သူတို့ပြင်ဆင်ထားတဲ့ခုံလေးတွေလည်းရှိပါတယ်ကပတိန်ခေါင်းသွားပြီးတော့တေချာလေးရိုက်ပြခြင်းပဲမယ်ကျွန်တော်တို့ရဲ့ကပတိန်လေးပြည့်နေတာကြောင့်ကျွန်တော်တေချာမရိုက်ခဲ့ပါဘူးဗျကဲကျွန်တော်ရဲ့ဒီနေ့ vlog ကတော့ဒီလောက်ပါပဲကျွန်တော်အခုပြန်တော့မှာဖြစ်ပါတယ်ကျွန်တော်ဒီကိုအိမ်ပြန်မို့လောက်တာကားတနားရီလောက်စောင့်လိုက်ရတယ်ဘာဖြစ်လို့ဆိုတော့ဒီနေရာကနည်းနည်းလမ်းတဲ့နေရာပေါ့ကားတွေကတပွေးတစ်ပတ်သွားတာမိုးတောင်ချုပ်တော့ခုတော့ကားလာလို့
Coffee Wall Station ကိုသွားမယ်ဆိုရင်မနက်ပိုင်းသွားရင်တော့ပိုပြီးအဆင်ပြေမယ်ထင်ပါတယ်။ဘာလဲဆိုတော့နေ့ကင်းပိုင်းဆိုရင်နေအရန်ပူတဲ့အတွက်ကြောင့်တေချာလေးလေပတ်လို့မရပဲဖြစ်နိုင်ပါတယ်။ဒါမဲ့လေရင်ပေါ်မှာတော့အေးပါတယ်ဗျပြီးတော့ကားငှားပြီးသွားမယ်ဆိုရင်လည်းအခက်အခဲကြုံရနိုင်ပါတယ်ဗျအဲဒါကြောင့်မလို့အပြန်ရောအရန်မနှောက်ကြစေပဲနဲ့ကျွန်တော်တို့ကားကိုကြုံငှားမှာဖြစ်ပါတယ်နှောက်ကျသွားတဲ့အခါမှာကားရှာရတာခက်ခဲတယ်လို့ဈေးလေးကြီးပါတယ်ဗျဒီနေ့ဘလော့ကတော့ဒီလောက်ပါပဲကြည့်ရှုပေးတဲ့သူတယောက်စီတိုင်းကျေးဇူးတင်ပါတယ်နောက်ဘလော့တွေမှာပြန်ဆုံကြမယ်နော်ဘိုင်ဘိုင်